မင်္ဂလာပါရှင်။ရွှေကြက်လေးချန်နယ်ကနေပြောပရိသတ်များအားလုံးကိုပြန်လည်ပြောကြိုဆိုပါရစေရှင်။ပရိသတ်များရှင်ဒီနေ့မှတင်ဆက်ပေးမှာကတော့တရေသူတန်လျင်ရှင်လေးရှိတာထားတဲ့တရေ၆တော့အင်းနေခြင်းနဲ့ရွှေတုံးဆိုရဲဇလန်လေးကိုအစအဆုံးတင်ဆက်ပေးသွားချင်ပါတယ်။ဇလန်လေးမစတင်ခင်မှာတော့ကျွန်တော်ရဲ့ channel လေးကိုလိုက်ရန် subscribe နဲ့သွားပေးဖို့တောင်းဆိုပါစေရှင်။ကျေးဇူးတင်ပါတယ်ရှင်။ဒါဆိုရင်ဇလန်လေးကိုစတင်ပြီးတော့နားဆင်ကြည့်အောင်အားလားရှင်။ဟိုလွန်ခဲ့တဲ့ကာလတွေကဒီအင်းနေခြင်းဟာတရေ၆တဲ့လို့လူပြောများပြီးတော့လွန်စွာနာမည်ကြီးရဲ့တရေတီနဲ့တရေမနှစ်ကအမြဲတမ်း၆လန့်နေရဲ့ယောက်ျားကြီးကြီးငငယ်ပြပြူအိုအိုဘသူကိုမဆိုတရေမက၆လန့်နေလို့ဆိုရင်ရလုံးနှလုံးကိုသကောဝိုင်းကြီးလောက်ပြူးပြရဲရှာကိုတတောင်လောက်ထုတ်ပြရဲပြီးတော့ကင်မီကောက်ထောင်ကပြရဲဆိုပဲဟောကြည့်ပါအောင်တရေတီကြပြန်တော့မိမငငယ်ကြီးကြီးပြပြူအိုအိုတွေကို၆လန့်ပုံကတမျိုးတစ်ပါးသာလင်ပန်းအရွယ်များရှိရဲ့မျက်လုံးကြီးနဲ့မျက်စာပြက်ပြတဲ့မျက်လုံးနှလုံးကိုဖွင့်စီတခါပိတ်စီတလဲနဲ့ဖွင့်လိုက်ပိတ်လိုက်လှုပ်ပြနေရတာကအကြကြီးလေတထောင်လောက်ရှိရဲ့ရှာကိုထုတ်စီသွင်းစီလှုပ်ပြနေရတာလေသူပဲတက်နိုင်လုံးမရဲ့လူတရက်များရှိရဲ့လက်ရှိကြီးနဲ့လက်နှစ်ဖက်စလုံးလက်ရက်ခွန်နေရကလေအသေးရားစရာကြီးအထီးအမတရဲနှစ်ကောင်လုံးဟာအကြီးဆုံးအမြင့်ဆုံးအုံးပင်တပင်စာရှိရဲ့မြင့်နေမျက်နှာဟာသကောဝိုင်းသုံးချက်စာတများကြီးရဲ့ကျဲတဲ့အမွေးအမြင်တွေကလူရဲ့လက်နှစ်တောင်စာများရှိရဲ့ထူရဲဆိုတော့ကြောက်ခမန့်တည်းတရေတီတရေမနှစ်ကောင်လုံးလှုပ်ပြနေရကငိုအားထက်ရီအားတန်စရာအဖြစ်ဒါပေမဲ့ကြည့်ရသူမြင်ရသူအတွက်မရှိနိုင်ကြောက်အားပို့ပြီးကြောက်စိမ့်နဲ့ဖဝါနဲ့တင်မတသားတဲ့ကြောင့်ပြေးခဲ့ကြရတာလူတိုင်းလူလုံးဒါတွေမဲလားဆိုတော့မဟုတ်သေးဘူးထူကြတာတစ်ခုရှိသေးတယ်ညာတကောင်ကြော်ကြော်လောက်မှတရေချားနှစ်ရချားဆိုတယ်လို့ကြားကြားနေရတယ်ပြစ်ချလိုက်ရမလားပြစ်ချလိုက်ရမလားဆိုရဲအတန်နဲ့ကြီးကျဲမကျဲအနီနာရှိအိမ်တွေမှကြာရင်ကျဲကျဲလောင်လောင်အတန်ခွဲအတန်နဲ့ကြီးဖြစ်လိမ့်မယ်ဒီလိုဆိုတော့ဒီအိမ်ကြီးကြီးဟာတရေ၆တဲလို့နာမည်ကြီးရကကြီးလောက်ပါပဲဒါပေမဲ့ကာလရွေရှာပြီးအချိန်ကြာမြင့်လာတဲ့အခါဒီတရေ၆တဲအိမ်ကြီးရဲ့အနေမှာတောက်ရေတန်ဆက်ရုံဖွင့်တဲ့အချိန်မှစပြီးတနည်းဆိုရရင်ရေတန်ဆက်ရုံဝန်တန်းဖြစ်သူအိုင်စီနဲ့အဖော်မွန်ခွေးလေးကြကေတို့ရောက်ရှိလာကြတဲ့အချိန်မှစ၍ဒီစက်ရုံတရုံလုံးမှာအိုင်စီကတက်တီအရှိဆုံးပြောမဲ့တာပြောရတယ်အိုင်စီလောက်ဘသူမှတက်တီမရှိဒါကြောင့်လေဘသူမှမအိပ်ရဲကြတာပေါ့တနေ့တငယ်ချင်းတွေကအိုင်စီမင်းဒီအိမ်ကြီးကြီးမှာဒီညအိပ်ရမယ်အိပ်ကိုအိပ်ရမယ်နော်ဒိုလေးရောက်စုပြီးတော့ငွေတထောင်ပေးမယ်အဲ့လိုပြောပြီးပြောပြောဆိုဆိုငွေတထောင်ကိုမိုးစက်မှအိုင်စီလက်ထဲကိုထည့်ပေးလိုက်တယ်အိုင်စီတညလုံးသာအိပ်ပြောင်အိပ်မိုးလင်းလို့မင်းအိမ်ကြီးကြီးပေါ်ကဆင်းလာနေငါတို့မင်းကိုတောင်းထက်ပြောင်းမယ်အားလုံးနှစ်တောင်းပေးတာပေါ့ကွာအဲ့လိုမျိုးကိုမှဝင်ပြောလိုက်တယ်ဆိုရရင်မိုးဆက်မျိုးကိုဝင်းထဲဇာနီတို့လေးရမှအိုင်စီကိုအမင်းမျိုးစုံနဲ့အရမ်းမှုအောင်တိုက်ပြီးချော့ကာ၆ကာနဲ့အိုင်စီအကြလိုက်ပြီးတော့အိမ်ကြီးကြီးမှာအိတ်ခိုင်းနေတင်တာဖြစ်တယ်အမင်းကောင်ကောင်စားပြီးအရက်ကိုအဝါတောက်ထားပြီးတော့ရေချင်ကိုက်နေပြီးဖြစ်တဲ့အိုင်စီကရှာလေးအာလီနဲ့အိုင်စီတစီတဲ့ရှိရယ်ဘယ်တော့မှသွေးမကြအောင်အိုင်စီမှအိုင်စီကွာတယောက်တည်းဒီညတရေထောက်တဲ့အိမ်ကြီးမှာငါတယောက်တည်းအိမ်မယ်ငါ့ကိုရေတက်မှုတက်သေးပေးဖယောင်းနိုင်အကြီးတတားမိကျစ် secret တပူတရှိတက်လက်ပေးဒါပဲမင်းတို့သာဂရိတီပါစေအဲ့လိုပြောလိုက်လေတော့အိုင်စီတောင်းဆိုတဲ့အတိုင်းအပြည့်စုံရခဲ့ပြီးတော့မိုးဆက်တို့လိုက်ပို့ပြီးတော့အိမ်ကြီးပေါ်ကိုလည်းရှောင်နေပြီအိုင်စီတယောက်တည်းမဟုတ်အဖော်မွန်ဆက်ယုံဆောင်ခွေးလေးချက်ကြည့်ပါပါတယ်အိုင်စီဟာအိမ်ကြီးပေါ်ကိုရောက်ရောက်ချင်းအလင်းရောင်ရဖို့ဖယောင်းနိုင်မိတော့နေပြီးတော့ secret ကိုမင်းညစ်ပြီးအံပါပါနဲ့ secret ကိုဖွာတယ်။အဲ့ဒီအခါဒင်းဆွဲကြီးပြီးအတောင်မှန်ခတ်ပြီးတော့ထပြန်သွားကြတာကိုမြင်လိုက်ရတယ်။ IC လန့်ပြန်သွားတယ်။အိနီကြီးအတွင်းကိုနားကဘာတန်လလို့ဒီနားကဘာတန်လလို့ကြားနေကြတယ်။ IC မူးနေတဲ့ကြားကနည်းနည်းတော့ဖြားသွားတယ်။ချက်ချင်းစွတ်တလို့ပဲ secret တို့ကိုနှိမ့်သက်လိုက်တယ်။တရှိကိုကြက်ကြက်ပေါင်းဆုပ်ကန်ထားပြီးတော့အိနီကြီးပေါ်မှာခေါက်ထုတ်ခေါက်ပြန်လမ်းလျှောက်နေပါရဲ့။မိုးဆက်တို့လေးယောက်ကအိုင်စီကိုအိနီကြီးရှိရာခြံပေါက်ဝတိလိုက်ပို့ပေးခဲ့ကြတယ်။အိုင်စီအိမ်ပေါ်ကိုရောက်မှစက်ရုံကိုပြန်လာခဲ့ကြပြီ။ဒင်းကြတော့အိုင်စီကခက်ကြံကြံ၊ဂျက်ကီကခက်ဟဟတွေးကြပြီပေါ့ကွာ။ညတကောင်ရမတရဲမှချလို့အကြောက်ကြီးကြောက်ပြီးစက်ရုံကိုပြေးလာတာမြင်ရအောင်မေ။အဲ့လိုတဟဟနဲ့မိုးဆက်တို့အဖွဲပွဲကြပြီးနေပါရဲ့။အိုင်စီခန္ဓာကိုယ်ကြီးဟာတွန့်လင်ပြီးနေတယ်။အကြောဆွနေရလားလို့ထင်ရတယ်။ပြီးတော့တက်ခက်ခက်ရှိနေတယ်။ဟင်မပြောချင်ဘူး။ငါဆရာကခက်ကြံတော့ပဲလူကအကြောဆွဲပြီးတက်ခက်ခက်ရင်းနေတယ်ဝမ်းဖို့ကောက်လိုက်တာအဲ့လိုတပည့်ကျော်အဖော်မော်ဂျက်ကီမှာ
กินสั่งยังจะเวียนไม่ยังแต่ชอบที่ชอบอาลาจีหลานยังไม่แม้จะไม่แม้หลานเนี่ยยังยูดีเอชอบด่ากันไอ้สิ่งกูวันจีเป็นเปล่าเปล่ามันไม่เป็นใจกะลีทูบีจีเซนี่ใจใจเอากระเดมิวเชกูจะตัวปองเจงกูจะพอเอ็มยูมิวอพองพองจงเลี้ยงกะลีทูยังหลานนี่ใจมาจากไหนปะไอ้สิ่งจะเจ้าหนูกะช่วยช่วยเป็นเท่าไรกินสั่งตามวันช่วยเนี่ยตัวเอเชียตะเคียนมีกุ้งกูจุดตัวเจ้ากี้อ่ะฮะมาเปล่าจริง ลูซี่แต่ไม่เตะทวนเองเอชั่วโก้ไม่ใช่บุงาเสียลูกพี่ออกมาเสียเด้เอ้ยลูกคุยลิจกิกาอัดเรื่องไม่ยัยไม่แม้จะไม่แม้หลานเนี่ยก็ไอ้สิ่งป้ามาเชื่อบีเชื่อบีเอาไว้กูถ้าตัวจะบาร์เร่เอ็มแม่เบียวยามไม่สวยไอ้สิ่งเอ็มแม่ไม่ได้เจ็บเจ็ดได้ถ้ากูจีจีปังสู้ท้าบีจะนายจอมยาเล่นชาวเนี่ยยังน่ารักจังเจ็บมาจอกเขมียามาไอ้เบียวตัวเจมี่ไอ้ยามาหนูรักเลยค่ะเบียวเจมีลาเบียวตัวเร่ไม่แม้จะเลี้ยงเนี่ย
လိုက်ရမလားပြစ်ချလိုက်ရမလားအဲ့လိုကြဲကြဲလောင်လောင်နဲ့အတန်နဲ့သေးနဲ့អော်လိုက်တဲ့စွစွဝဝအတန်ကြီးကိုအိုင်စီကြလိုက်ရတယ်အိုင်စီလက်သွားတယ်အိုင်စီကြရတယ်လို့စက်ရုံမှာရှိကြတဲ့မအိပ်ပဲစားတောက်ပြီးဟားတိုင်နေကြတဲ့မိုးဆက်တို့အဖွဲလည်းကြားနေရတယ်အချိန်ဟာမနေ့လေးညောင်အောင်ထိုးပြီးမိုးဆက်တို့အဖွဲပို့ပြီးအာယုံဆိုင်လာကြတယ်အဲ့လိုရှရှာဖြစ်ကုန်ကြတယ်အိုင်စီဟာအရက်တောက်ထားတဲ့အချိန်လုံးဝပြဲသွားမဟုတ်မပြဲတပြဲမူတူတူရှူဝေးစိတ်တော်တူသွားတယ်ပက်လက်အနေထားမှာငုတ်တူထထိုင်လိုက်တယ်ချက်ချင်းဆိုတယ်လို့ပြစ်ချလိုက်ရမလားလို့အော်မင်းနဲ့တင်းရပြဲမှာတော့ငါခံရတယ်ဟေးအဲ့လိုအတန်တကျင်းနဲ့အော်ဟစ်ပြောလိုက်တယ်ခင်ရဲ့ပါရဲ့ဆိုရတာပြစ်သူကမပြစ်အော်ရတာအဖက်တင်နေတုံးလေးကအော်မိရဲ့မောတယ်မောလာပြီးတော့ပြစ်ချသူကမချတညကုံတို့မိုးလင်းပြီးဒုတိယမြောင်ညဒီညမှာအိုင်စီကိုလောင်းချစ်တတောင်ပြေးပြီးခိုင်းပြန်နေအိုင်စီကလည်းကြာသလားလို့လေပြစ်ချလိုက်ရမလားပြစ်ချလိုက်ရမလားလို့អော်နေတာအကြောင်းတော်ရှိမယ်ထုကိုထုရမယ်တညမဟုတ်တညတော့တခုခုတော့ပြစ်ချမယ်လို့ငါတို့ယုံကြည်ရဲ့အဲ့ဒီညကိုငါတို့စောင့်ကြည့်ရမှာပဲငါတို့ရတဲ့နိုင်ပိုကျပြီးတော့ကုန်ပါပြီကွာအိုင်စီပေးရလို့အဲ့လိုမိုးစမပြောတယ်။ပေးရတာမပေးရတာအကြောင်းမဟုတ်ပါဘူး။တို့အဖြေကိုသိကျင်နေတာ။ဘင်းညပြစ်ချမလဲဆိုတာသိကျင်နေကွ။မင်းတက်တိကိုလည်းတို့သိရတာပေါ့။အဲ့လိုစာနေကဆိုပြန်နေ။ဒီလိုနဲ့ဒီဒုတိယမြောက်ညမှာအိုင်စီအိတ်ရပြန်နေ။အရင်ညအတိုင်းမင်းပျက်စီးစုံစုံလင်ရွှေပြီးတော့အိမ်ကြီးကြီးမှာအိတ်တယ်။ချောမှချောလှမှလှလက်မိမယ်လေးတမနန်းဝေနန်းစာအဝိစားဝေနဲ့အလှမယ်လေးနှစ်ယောက်ကြည့်လိုက်တော့ရွှေရောင်ငွေရောင်တပြောင်ပြောင်ရွှေအစင်းငွေအစင်းတဝင်းဝင်းနဲ့တလွန်တော်ကြီးကြီးမာကြီးတလွန်တော်ကြီးပေါ်မှာအီးဆက်ညညောတဲ့ဂရိပါအခင်းကပြန့်ပြန့်ပြပြလက်ကောင်ဂရိပါအခင်းပေါ်မှာအိုင်စီကအခန့်သာဘေးတစ်ဖက်တစ်ချက်မှာနမ့်မိမယ်လေးနှစ်ပါးဓမ္မမဟုတ်တိုင်နှန်းရှင်လေးဝေးအညောင်းတော်ပြေစီဖို့နင်းပေးနှိပ်ပေးဇက်ချိုးပေးနေကြတယ်အိုင်စီကိုကြည့်လိုက်ပါဦးအိုင်စီလည်းနန်းဝေနန်းစားနဲ့ပဲလေအခုမှအိုင်စီအချောကြီးချောနေရဲ့လူချောကြီးအိုင်စီပေါ့နန်းရွေးကမင်းသားလေးကိုနန်းရွေးသူနှစ်ပါးမှတလဲစီချွေတကောင်အိုးလေးထဲမှရေးရွှေရည်ကိုရွှေဖန်ကွက်ထဲထည့်ပြီးတော့မင်းသားလေးအိုင်စီကိုကျဉ်းနာစွာတိုက်ကြတယ်။အိုင်စီကကြာသလားပေါ့တခွက်ပေးရင်တခါမော့တယ်ခဏခဏပေးတယ်ခဏခဏမော့တယ်မင်းသားလေးအိုင်စီမူးနေပြီမူးတာကတိတ်ကိုမူးနေပြီမင်းသားလေးအိုင်စီအမူးကြီးမူးပြီးအပျော်ကြီးပျော်နေတယ်နန်းရွေးသူအချောလှလေးနှစ်ယောက်ကိုတယောက်စီမှွင့်မှွေးပေးတယ်အသားရကြီးတရနေတယ်တချင်းတွေအော်ဆိုလိုက်တယ်တက်ချင်းဆိုလိုက်အချောလှလေးပဲပေးတဲ့အရက်ကိုတောက်လိုက်ပားပြေမမို့လေးကိုမှွေ့မှွေ့ပေးလိုက်နေအိုင်စီအတော်ဟုတ်နေရဲ့ဟုတ်ဟုတ်တာမင်းနေသေးတယ်မင်းသားလေးအိုင်စီရှေ့မှာတယ်မင်းသမီးချောလေးနှစ်ယောက်ပျောက်သွားတယ်ပထမနှစ်ယောက်နေတူနင်းပေးကြတယ်နှိမ့်နေပေးကြတယ်ပြီးတော့ရေးရွှေကိုရွှေတကောင်အိုးလေးထဲမှာငှက်ပြီးငှက်ပြီးတလဲစီတိုက်ကြတယ်အိုင်စီဆက်ပြီးတော့မတောက်နိုင်တော့မင်းသမီးချောလေးနှစ်ယောက်ကမှမောက်သွားပြီအမူကြီးမူပြီးအမောက်ကြီးမောက်သွားလေးပဲမင်းသမီးချောနှစ်ယောက်ကအိုင်စီရဲ့ခြေထောက်တစ်ဖက်စီကိုကန်ပြီးတရွတ်တိုက်အပြင်ကိုဆွဲထုတ်လာခဲ့တယ်။ပြီးမှလှေကတိပေါ်မှာဆွဲချပြီးလှေကားရင်းမှာဆက်ဆက်တီထားခဲ့ပြီးပြန်သွားကြတယ်။မကြလိုက်သေး။လွန်စာမအယုတ်ဆိုးလို့နဲ့လွန်စာမလည်းကြောက်စရာကောင်းတဲ့ပုပ္ပုကကတရေထီနဲ့တရေမနှစ်ကောင်အိုင်စီနာကိုရောက်လာတယ်။အိုင်စီကမသိလုံးဝမသိအမူကြီးမူပြီးဖလက်ပြသွားပြီးမဟုတ်ပါလား။တရေထီနဲ့တရေမလက်ထဲမှာအကြီးစားလက်နဲ့ပါလာတယ်။တခြားမဟုတ်သေး။တကံကိုတခုနှစ်ကောင်နှစ်ခုအနှစ်ချောင်းဖြစ်တယ်။အဲ့နဲ့ခက်ဆက်လေးနှစ်ဖူးကိုထောက်တယ်။ပားကိုထောက်တယ်။တင်မားကိုထိုးပေါက်တယ်။ကြာတော့လေမိုးနေတဲ့အိုင်စီမခံနိုင်တော့သွေးစာလေးဝေတောင်ဆို့လာတယ်။အမှုပြချင်းတလူတောင်ဖြစ်လာတယ်။နှစ်ကောင်လုံးပြိုင်တူတင်မားကိုအဲ့နဲ့ခက်ဆက်လေးပေါက်လိုက်တော့အိုင်စီငုတ်တုတ်ထထိုင်မြေအမှန်တော့အိုင်စီအိမ်မက်မနေချင်တာဖြစ်တယ်။အိုင်စီငုတ်တုတ်ထိုင်တဲ့နေရာဟာအိမ်ကြီးရဲ့အိမ်ပေါ်မှာမဟုတ်
Inshi Liga Tinshi, Yipima Pinni Bari. Taosia Tano Babi, Palubin Pisi, Yabe Lomyado, Mene Muta Kebi, Molly Nibi, I see a nice shag yami, with the downly by Kebabi. Tadiyamia Tong Yem Yaudi Yama, I see with the down yubio, Aniji Imboma, a yap yamari. Tudianya Ame Mabi, Molly Kiari. Pizza la yamla, sweet at them, Jayabi. Tigginina, Tong Yam Yam Mapi, Matiadi. Pelu Pimego, Camelu Mishanai. I see Yesi Dentari. Muro Mure, they domamu. Set a night, Toti, Imboma Lenshani de. Set a night, Wema, I see Nyang Yalari. Yakoniga, Lilari. I see eighteen nebili. I see a yaboma, Pile Lady. The ye marry, she counted de. Lay counted de, lay counted de. Nate. The ye marima, the ye got gani jari. The ye the tin suni jari. I see ya nai lu. Yesi ga, Zang Lumani. Yesi a putani, tinie. I see Gali, Pupu Tantani, the Ye Marigo, Dando Tinim ye. Jalzia Gani, the Ye Maria, the Tin Sobi Gani Dara Suro, Sano Ascenda. I see near Jagiha, Tau Tau Lene, Tinni Tajin Pidin. Jagiga, Dei Mini, the Ye Maria, I see go a day corre, a day kakaintari. I see ga, Nene, Magadi, Majadi. Gayami, Suyami, Biore, Biobam Yaro, I see ga Gaya Bari. Tigaya le Gayane Gari. The ye mari gali, digu lai jibi, like gani jim pidi. Tweedo jagi ga jibi o. Nasiali, ketanang babela, elu dreamy e. Gari, manadang gajari. Ado jadabio mabinai di. The ye mari mamonaiza, I see moni bio, nyao nibi, tweedang pianibi. I see ga anaibu bioshari. The ye mari ga quimabu, segabu biore. I see a sepio ganiari. Now so no, I see gayama, jemmy bogu, a yo jupia quili jadabari. I see a molly money, belly benny, tata, mamma bebenny, jemmy boma, quilliata apio dwari. The ye marica, gani se, gani liabi, suni se, suni liababe, sunyania de cubeti, pari suni memedi, o suni taro, ame, namela kede, tegia dusiana getwari, apionie, dusia, I see go, tebebian, bede, bio, nancy, dusiago, se tapo, misha, timia tini de la lut, tini lamedi. Dusia, I see apionime, theo, se tata bon shari. Duniago, jacky pianie. Dusia, I see go, he dinie. A tiga mabie. The ye mari to come be to ga, piao piao dwari. Piao jimala, piao gong tapio. The ye mari to come up machio. I see ne, jacky to come ne. Dio teta, shiore. Dio ma, jackyha. Duniama, a pili dwabi, I see go, nure. Lene gobi, nure. Mano di, a kaka go nuroma. I see no lie. I see dando pini, me. Tu a men metobala. Emeka, mebe menailone. Molly nibidi. Tu elusu menudi, jagi nulu nulayare apie. Musa do away, ene wena jabi. Timaro, I see ne jagi quilio. Musa do apone adu, she tansa yon a drinko wena jabi. Lungangwe, winza yaro meli. Stota aze, liyem yang ya. Tina adele, I see with the town to digu shabiani. A yen yari lubi, luette pisi soni swane. Eni di imboma e yabiani. Tonsa adan yesi dentari. Amiadi mawadi ro, palare eshagu tatam nidie. Jagiha tuniama nibio, tusiago tinie. I see a yetau bibi pieto, secret de lego, nidetai tauni mie. Migo rego motopie. Migo denrego tibi, I see the bojanie. The bojati tabio, segule shimelu tenkai, tuye jogo caselli labo de. I see leti mie. Padugo mamadri. Nibazili. Segregu sapare. Segu yung me bo. Tosin timago ane laturi. I see a sukne pika nazi andwari. Chachin sutulu, leti mie. Padugo mamadria. Nebazili, shibazio. Taulesa secret gonabi pieto. Naute, secretly tabi minide. Migo rego mula tode. Tosin dadia ajemia, gangu. Cananali lapo piani. Donzin donkasuro. I see seisu labi. Deacon nice and machio. Mao sari de trakese. Meaning a tami. Benegua. Deacon man dilu shantani. Hey, lagese, tami tami. Elu, I see, obioni bari. Jagiha, tu siapiko, tilulamati. Awegami, zinimie. Pope, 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 lizimia. I see a shimbago, latine, pimpin tetan ture. I see a dolly na tabon shari. I see no let zatomlu pietari. A dolly go say so dari. Account him a biabe, that they may shan sabo, shampunizi. Tell lenny zinga, a tipin machibulu, I see tine. Now look up a dule. Pay a quid the yerile. A damn baby yo, shumubiera, bagangle. Ba the yerile. Dane bana yaino, a gono te gono mabe. Elu se su mesu piobi. Dago titibang, so gain talai iroi.
ตีสุสุเนี่ยท้ากูสกัยท้าเสมาไปแต่เบลล์ไม่ชอบใจท้ากูอึดลูกขยับไปท้าไอเทมมาไปเอาไว้กูเลี้ยงเสียตัวไอ้ไอซียาเลี้ยงเมียสาวเนี่ยตีสุตัวไอ้แต่เจ้าหลังสาวเนี่ยคุยได้ยังไงตัดดิฉันอากรรมยาอันนี้ทำไหมช่วยกันจ้าเจ้เอ้ยลูกไอ้แต่เจ้าหลังเนี่ยเอาหิบยาสุเนี่ยเลี้ยงเสียท้าตัวไอ้ท้ากูเลยเปลี่ยนเก้าชูบีอ่ะเจ้าเจ็บบังสุดท้ายดิที่ลูกเนี่ยอากรรมมาเปียไปไอซีกูชอบเลี้ยงยากะแต่ก็ยันหน
say a DJ, so nebby. Say Ben Lubane, Abio Dari. Do yet a bit, Zakia, a sorti rega, Abio Nishari. Do ya, I see a pibongo, did away, but did away. I see a yaga, no law. More on today, Lenebby. Mose, Mugo, Winte, Danilo Liaga, Naibu Yashi, and Murigo Subi. But a man yama, nata. Tudian yama, tata. Tadian yama, tata. Stodan yama, tata. I see go, lounging way, be like jari. I see tatigo, tape your tea to jari. Tina, Nasonia. Nason a jinke, I see go, lounging with the dumb baby, any jima, a kai jari. Tina, Nason yama, to jali meadow. Musa do quema, tinti be jari. I see ne, the bezo, jagiro. Any jima, Nason yapi, a jari. I see a tone center, yes, it didn't have baby. A shago, what on doubt her baby. Tagulet nama tatari. Say Grego, hampapa, pie in it. Tinaro. Say that the lagget. Now so yabby he. Mane the word lame, a guess and I rabble. Huh. Lare the ye a tita mabido. Tita got two sani agua. I look say mammy, your sorry. Jackie are tunia man, nibby. Two siago a gay cannibal shari. Who said to a pegali. She then say on she kurama, a ye tabby. I see she need any jigo, mean drainyari. We mamma we bego, ninile. A then guro, a dina janiari. Ago, I see a jay mountain, janiari. Tilone, not the gang yet, a jaw. Nasan night, Toby Doba Gola. I see do a quelle, a leza, Diosi, Gainsami, Ego Jai. Two jay, no be, a yama, tajayame po. Shelty, a tender than Jale Jai. Hello, meaning at Nabellome. Me showing David a met. Mean I know not Toby, Bennett, Tamla. Elu, the yetima, Dolaika. Tame, Tame, Jadalalo, eh. Make a redai, not nine a tochabi, no. I shall not be came. Get, Jari, Tame, la la. Elu, Yoga. Never long way, way, Sally, Rory. The yetine, I see do, never long jari. Do thee goody, do nine good night, a bian ready, waity pity. Let them a party, sir. Tango, we might tie yari. See do, gang, my gang. Take it all, take and gong it, dinny, eh? The yaga, tali, I see gas so light. I see gas so light, the yaga, tali. Part of bian, jada bian, tani, jari. Take wake up, bian, tani. Do na go na a pianje, a di sonnet, waity. The yeti gum, mordi. I see money, eh? Sweet on piany, swigger or micho, a thing at the dolly tatabi piety. The yeti a lima. I see at the yeti a bongjago, ago, lueta galai dolly. The yeti a tina dolly ago, can't get down to anna dobby tinny. The yeti jemmy bogo, pile tatari. The yeti palepia dolly. The yeti show me. I see a nice dobby. To see, pietala yamla, pietala yamla, sweet a dentiga. Jocamelli, jetel la ohi piosu dango, diali dolly. I see Jadi the loo, who said to Tapuelone, a tinta jani jarri. Pieta laigua, pieta lai. Maybe maro nga can yere, pieta talai do. Elu, I see ga, obi piolai bauri. The garson stones in me, pokene at the nedu. Eye nide a wisane to dare. A toti to to, jemmy bubble, joja lari. I see a chatin sotobi, and isane to tie a togu gaubi. A nidi a boma, ago, the shino piercing lidori. Taki gali, dosia nama. Tetsemagua, be like lie. The yeziga, machido, piogua libi. Any dear she tamago shouto. Mose to a prima, a thin sanzo nidari. I see a neben long taro. Momo bebeni, be like yarazao. Luga shine libi, a toga, maybe go piogja dari. A toga, be dwabi, a tema, a potent pisiwi, maybe ma a puita. The wind wind delele, the paper, the bian biane, she da a tishie, she yam downie, a puta yerinari. Mose do a quay, and all jimaga, and all gongari. I see a machore sweet daddy, a double machine murita, tighten a sugo, yashi jena, pity. Any jima, the yeziga, bidala. Tamamaho, any jim machine ega, shiny bomb, yaswariga, shiny nide, and nishi, jena, deno jima, some shawni tari, dine, de some gamya, bidala. Labam yaswani, belubin shizero. I see diagaro, the yego nilo, shidozi, a banya dobi, piabari. Pray them yashi, a good desert piggery. Sayetu, Danli, Shenli, Shita, Tari. The yet auto, any dine, Shito, Sure, the Lenny Garot demanding B. Babby,
နားဆင်ပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။